အားလုံးပဲမင်္ဂလာပါခင်ဗျာညီမတီဗီယူတျူဘ်ချန်နယ်လေးကနေပြန်လဲကြိုဆိုလိုက်ပါတယ်ခင်ဗျာပရိသတ်ကြီးကျွန်တော်ဒီနေ့တင်ဆက်ပေးသွားတဲ့အကြောင်းလေးကတော့အပြည့်စုံစပွဲမရှိတဲ့ခန္ဓာကိုယ်လတရားတွေနဲ့ဆွဲဆောင်မှုရှိရှိလှပနေတဲ့မြင်းမြမိုးရဲ့အကြောင်းလေးပဲဖြစ်ပါတယ်ခင်ဗျာမင်္ဂလာပါပရိသတ်ကြီးမြင်းမြမိုးကတော့ပရိသတ်တွေရဲ့ချက်ခင်အပြင်မှုကိုအခိုင်အမာရရှိထားတဲ
ကံပြိသက်တွေကိုအမြောက်များကိုပိုင်ဆိုင်ထားတာပဲဖြစ်ပါတယ်။သူမကတော့မြမဆန်ဆန်ဖရှင်လေးတွေကိုဝတ်ဆင်တတ်သူလေးဖြစ်ပြီးသူမရဲ့ချစ်စရာပွင့်ရေးလေးတွေကလည်းမြင်ရသူရင်ကိုအေးချမ်းစေခဲ့ပါတယ်။အခုနောက်ပိုင်းမှာတော့မင်းမြမကရုပ်ရှင်ဇာတ်ကားကြီးတွေပါအများဆုံးရိုက်ကူးခဲ့ရတာကိုလည်းတွေ့ခဲ့ရပါတယ်။သူရဲ့လှုပ်ရှားမှုတွေကိုလည်းအမြဲဖော်ပြလေးရှိရအခုဆိုရင်တော့မင်းနေကြပုံစံတွေနဲ့ကွဲထက်တဲ့ဖက်ရှင်လေးနဲ့တွယ်လျက်ကြည့်လိုက်တဲ့ခန္ဓာကိုယ်အလားတရားတွေပေါ်လင်းကမိမိုက်လို့နေတဲ့ပုံလေးတွေကိုဝေးမြလာခဲ့တာပဲဖြစ်ပါတယ်။ပုံလေးတွေတိုင်းမှာဆွဲဆောင်မှုရှိရှိနဲ့လမ်းလို့နေတာကြောင့်ပြိတ္တကြီးလည်းကြည့်ရှုနိုင်တဲ့ရင်မင်းမြမရဲ့ပုံလေးတွေကိုကျွန်တော်တင်ဆက်ပေးလိုက်ပါတယ်နော်။